အမေကိုကအချိန်ကွက်တိပို့ပေးရပဲကိုကလေအရန်ချစ်ဖို့ကောင်းတာပဲဒီလိုမျိုးအန်နီဒိတ်တွေမှာကိုယ့်ရဲ့ကောင်မလေးကိုအချိန်မီစာပို့ပြီးတော့မှအမတ်ယူခြင်းနေဆိုရင်တော့ဒီဗီဒီယိုလေးကိုကြည့်ကြည့်လိုက်နော်ဒီဆုံးအနေနဲ့ Ryo က shortcut တွေကိုလိုက်မယ်ပြီးရင် automation နဲ့ဝင်ပြီးတော့မှ create personal automation ကိုတစ်ချက်ထောက်ပြီးတော့မှ Thailand day ကိုတစ်ချက်ယူလိုက်မယ်ဒီနေရာမှာ Ryo ထားခြင်းတဲ့အချိန်ကိုထားလို့ရမယ်အဲ့တော့ Ryo က sunrise ကိုတစ်ချက်ယူလိုက်မယ်ပြီးရင် daily ထားခြင်းလား weekly ထားခြင်းလားဒါမှမဟုတ်ကိုက monthly ပဲလားဆိုတော့အဲ့တော့ Ryo က monthly ကိုတစ်ချက်ရွေးပြပေးမယ်ပြီးတော့ကိုထားခြင်းတဲ့အချိန်လေးကိုထောက်ပြီးတော့မှ next လေးကိုတစ်ချက်နေလိုက်မယ်ပြီးရင် set message မှာဒီ message နေရာမှာကိုပို့ခြင်းတဲ့ message ကိုတစ်ချက်ရွေးလိုက်ပါမယ်မှာဆိုရင်ကိုပို့ခြင်းတဲ့ message ကိုရွေးလိုက်မယ်ပြီးရင်ဒီအောက်မှာရှိနေတဲ့နေရာမှာ Ryo ကိုသွားပို့ပေးခြင်းတဲ့သူပေါ့နော်ကိုတက်နံပါတ်ကိုတစ်ချက်ရွေးလိုက်ပါမယ်တကယ်လို့ထပ်ပြီးတော့ထည့်ခြင်းနဲ့ဆိုလို့ရှိရင်လည်းရသေးရနော် Ryo ဒီဘက်ဘေးကအပေါင်းလေးကိုတစ်ချက်နှိပ်ပြီးသွားပြီဆိုတာနဲ့ Ryo ထပ်ပြီးတော့မှပို့ခြင်းတဲ့သူတွေကိုထပ်ရွေးထားလို့ရပါသေးတယ်အဲ့တော့ Ryo က daily နေလိုက်မယ်ပြီးရင်တော့ next လေးကိုတစ်ချက်နှိပ်အဲ့ဒါပြီးရင်တော့ as before running ကိုတစ်ချက်ပိတ်ပေးရပါမယ်ပြီးပြီဆိုရင်တော့ doc s ကိုတစ်ချက်ရွေးပေးလိုက်ပါဒါတွေအားလုံးပြီးသွားပြီဆိုလို့ရှိရင်တော့ Ryo က daily ကိုနှိပ်လိုက်မယ်ဆိုရင်တော့ရသွားပါပြီနော်ဒီလိုမျိုးလေးလောက်ထားမယ်ဆိုရင်တော့ကိုပို့ချင်တဲ့ message ကိုပို့ချင်တဲ့အချိန်မှာ auto ပို့ပေးမှာဖြစ်ပြီးအောင်မှာအေးပြက်ခံပြီးတော့ထိုင်ဆောင်နေကြမလို့ပါဘူးเนาะဒီလိုမျိုးတက်ဆန်တဲ့ video လေးကိုကြည့်မှကြည့်ချင်နေဆိုရင်တော့ Ryo ရဲ့ 1 minute တက်ဆန်တဲ့ channel လေးကို subscribe လုပ်တာမမေ့နဲ့အောင်เนาะနောက်လာမယ့် iOS review တွေမှာ iPhone user တွေအတွက်တကယ်အသုံးဝင်မဲ့ feature တွေနဲ့တူပြန်လာခဲ့ပါမယ်